မင်္ဂလာပါရှင်2022ခုနှစ်ဇွန်လ18ရက်နေ့အတွက်မိုးလွတ်သားနယ်ဇလပရသတင်းများကိုနေပြည်တော်မိုးလွတ်သားနယ်ဇလပရညွှန်ကြားမှုစီဌာနမှထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နှစ်အတွင်းကမြို့အလိုက်တက်ထွက်ရရှိခဲ့တဲ့မှတ်သားဖွယ်ရာမိုးအခြေများမှာတန်တွဲမြို့မှာ 9.68 လက်မကြောက်ဖြူမြို့မှာ 9.63 လက်မပိုင်ကြုံမြို့မှာ 9.49 လက်မမန်အောင်မြို့မှာ 9.35 လက်မတောင်ကုန်းမြို့မှာ 4.62 လက်မမော်လမြိုင်မြို့မှာ 4.39 လက်မကွန်းချောင်းကုန်းမြို့မှာ 3.82 လက်မပြီးလင်းမြို့မှာ 3.62 လက်မဆွမ်းရွာသိမ်းမြို့မှာ 3.46 လက်မပူတာအောင်မြို့မှာ 3.43 လက်မပဲခူးမြို့မြောင်းမြမြို့မူးတောင်မြို့နဲ့ကြက်ခမီမြို့တို့မှာ 3.38 လက်မစီရန်ကုန်မြို့နယ်မှာ 3.31 လက်မ၊ဟိုင်းကြီးကျွန်းမြို့မှာ 3.29 လက်မ၊ပသိမ်မြို့မှာ 3.23 လက်မနဲ့၊ကွာမြို့မှာ 3.19 လက်မတို့ဖြစ်ကြပါတယ်။ဒီကနေ့နေ့လေတနအိပ်ဝဲချိန်မိုးလွတ်သားကြုံမှာဖောင်းရရှယ်ပွန်ရ။မင်္ဂလာပင်လောတောင်ပိုင်းမှာတိတ်တိတ်ဖြစ်ရနေပြီးကပ်ပလီပင်လေပင်နဲ့ကျန်မင်္ဂလာပင်လောတို့မှာတိတ်တိတ်မှတိတ်ထူထွက်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့ရခိုင်ကောင်းရံနဲ့အောက်ပိုင်းဒေသတွေမှာတိမ်ထူထွက်နေပြီးကြံဒေသတွေမှာတိမ်တိမ်မှတိမ်ထူထွက်နေပါတယ်ဒီကနေ့မြဖြစ်မိုးလွေသားအချိန်ပြလေပြားတူမြင်းများပုံစံအရာမိုးတုံလေအကောင်းနေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လောအချိန်များကိုတင်ပြပါမယ်ဘင်္ဂလားပင်လောအချိန်ကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လောတို့မှာမိုးတုံလေအကောင်းနေပါတယ်မြမပင်လယ်ပြင်မှာမြမကောင်တို့ရှောင်းတဲ့ကမ်းလစ်ပင်လယ်ပြင်တို့မှာတခါတရံမိုးသက်လေးများကြရောက်ပြီးလှန့်ကြည့်နိုင်ပါတယ်။မိုးသက်လေးပြင်ကြစဉ်ရေပြင်းပြင်းပြင်းလေးဟာတနအိကို35မိုင်မှမိုင်50အထိတိုက်ခိုက်နိုင်ပါတယ်။လှိုင်းမြင့်မှာမြမကောင်တို့ရှောင်းတဲ့ကမ်းလစ်ပင်လယ်ပြင်တို့မှာ10ပေမှ12ပေခန့်ရှိနိုင်ပါတယ်။နက်ဖက်နက်ထီခမ်းမန်းချက်အနည်းငယ်ကတော့မကွေးတနိတာကြီးစကိုင်းပြာကြီးအောက်ပိုင်းမလေးတိုင်းပြာကြီးနဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာနေရာကျကျကချင်ပြည်နယ်မှာနေရာစိစိနဲ့စကိုင်းပြာကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်အေရော်တိုင်းတာကြီးရန်ကုန်တိုင်းတာကြီးပဲခူးတိုင်းတာကြီးနေပြည်နော်ရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းကယားပြည်နယ်ကင်းပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတာကြီးတို့မှာနေရာနှံပြာမိုးတချုံရွာပြည်ရခိုင်ပြည်နယ်နဲ့အေရော်တိုင်းတာကြီးတို့မှာဒေသအလိုက်နဲ့ကချင်ပြည်နယ်ပဲခူးတိုင်းတာကြီးရန်ကုန်တိုင်းတာကြီးကင်းပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ရဲမိုးကြီးနိုင်ပါတယ်အခုဆက်လက်ပြီးမြက်ပြန့်အတွက်တိုင်းတာကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလွတ်သားနဲ့ဇလပရားခန့်မှန်းချက်များကိုတင်ပြပါမယ်ရှင်
ပြည်တော်နဲ့အင်းထွက်ရအတွက်နှစ်ဖက်နဲ့အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးရိစိတ်နှစ်ကြိမ်ထစုံရပါမယ်။မြန်ဆန်းပူချိန်မှာ30ဒီဂရီစင်တီဂရိတ်၈၆ဒီဂရီဖာရန်ဟိုက်နဲ့နှင်းဆန်းပူချိန်မှာ24ဒီဂရီစင်တီဂရိတ်86ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အင်းထွက်ရအတွက်နှစ်ဖက်နဲ့အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းမိုးရိစိတ်နှစ်ကြိမ်ထစုံရပ
အနေအဆမူချိန်မှာ28ဒီဂရီစင်တီဂရိတ်66ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်။မယ်လေးမျိုးနဲ့အတွက်အတွက်နက်ဖြစ်နက်ထီမိုးလွတ်သားချင်းနေခမ်းချက်မှာ မုံတုံလေအာသင်္တမအာကောင်းနေပါမယ်ဒီကနေ့မနက်မြမစံတော်ချိန်8:35မိနစ်35လေးစက္ကန့်အချိန်မှာစစ်သွင်းမြင်းကလေးစခန်းမှာရှစ်တောင်ဘက်39မိုင်ခန့်ကွာဝေးတဲ့မြမနိုင်ငံပြည်တွင်မြေပုံမျိုးရဲ့အနောက်တောင်ဘက်15မိုင်ခန့်အကွာမြောက်လက်တီတွင်19.3ရှင်5ဒီဂရီအရှေ့လောင်ကျီတွင်63.2ဒီဂရီအနက် 1.5ကီလိုမီတာကိုဗဟိုပြုရ၍အင်အားရေဒါစကေး၄.3သုံးအဆင့်ရှိအင်အားနှိမ့်ငယ်ရှိတဲ့မြင်းကလေးတစ်ခုလှုပ်ရှားသွားကြောင်းတိုက်ထွက်ရရှိခဲ့ပါလေရှင်။